Oppo, selfie expert and leader. မြန်မာနိုင်ငံကိုလာရောက်မယ်ဂျပန်တောင်ကိုရီးယားတရုတ်ဟောင်ကောင်နဲ့မကာအိုရုတဲ့ပြည်ဝင်ဗီဇာဆိုင်ရာဖြေလျှော့မှုတွေကိုအော်တိုဘလာတီအနေကအစလို့ခွင့်ပြုပေးလိုက်ပါပြီ။ပြည်ဝင်ဗီဇာဖြေလျှော့မှုရာအဲ့ဒီနိုင်ငံသားတွေအနေနဲ့မြန်မာနိုင်ငံအတွင်းမှာရက်30နေထိုင်နေမှာဖြစ်ပြီးနေထိုင်မှုအတွက်တက်တန်းတော့ထပ်တိုးလို့မရပါဘူး။ဒါကြောင့်2018ခုနှစ်အော်တိုဘလာတီအနေကနေ2019စက်တင်ဘာလ30ရက်နေ့အထိစံသက်ကာလသတ်မှတ်ပြီးဖြေလျှော့ပေးလိုက်တာပါ။ဖြေလျှော့မှုကြောင့်လက်ရှိဝင်နေတဲ့ခီးသွားပမာဏထက်40ရာခိုင်နှုန်းလောက်တိုးလာနိုင်တယ်လို့မြန်မာနိုင်ငံအလန်းညွန်များအသင်းဥရကိုအောင်ကျော်ထွန်းကမျိုးစိမရဲ့မေးကိုဖြေခဲ့ပါတယ်။နောက်ပြီး Get Digital Platform ရဲ့အမှုဆောင်ရရှိချုပ်ကိုငိမ့်ညမ်းစိုးဝင်းကတော့နောက်တိုင်းဧည့်သည်တွေရောနေချိန်မှာအရှိတိုင်းဧည့်သည်တွေအတွက်ဖြေလျှော့တာကတိုင်းပြည်အတွက်အရေးကြီးတယ်လို့ဆိုပါတယ်။ဂျပန်တောင်ကိုရီးယားဟောင်ကောင်မကာအိုရုကခီးသွားတွေကိုကမ္ဘာလဲဗီဇာနဲ့မြန်မာနိုင်ငံကိုပြည်ပဆိုင်ရာဝင်ပေါက် Trip Out တွေကနေသွားခွင့်ပြုလာတာဖြစ်ပါတယ်။ဒါပေမဲ့တရုတ်နိုင်ငံသားတွေအတွက်ကတော့လေဆိပ်ကပဲဝင်ခွင့်ထွက်ခွင့်ပြုလာပြီ။ဆယ်ယောက်ဗီဇာကြေးကန်ဒေါ်လာ50ကောက်ခံသွားဖို့ရှိနေပါတယ်။2019ခုနှစ်မှာမြန်မာနိုင်ငံကိုခီးသွား3000ကျော်ဝင်ရောက်ခဲ့ပြီး30ရာခိုင်နှုန်းလောက်ကတော့တရုတ်နိုင်ငံသားတွေဖြစ်ပါတယ်။